ပြင်သစ်နဲ့နော်ဝေးအုပ်စုနောက်ဆုံးပွဲစဉ်မှာတော့ထိုက်တွေ့ဆုံကြပြီပေါ့နော်ဒီနှစ်သင်းကရမှတ်6မှတ်ကိုစီရရှိထားပြီးတော့အုပ်စုဘိုရရှိရေးအတွက်ပေါ့နော်ဒီနေ့ညမှာအကျိတ်နဲ့ကန်လာမဲ့ပွဲစဉ်တစ်ပွဲလည်းဖြစ်တယ်ပေါ့နော်ဒါဒီနှစ်သင်းကတော့ဒါကမ္ဘာဖလားမှာရေပန်းစားနေကြတဲ့အတင်းတွေလည်းဖြစ်ကြတယ်ပေါ့နော်ပြင်သစ်ကတော့ဒါသူ့ရဲ့အဓိကနီးပြဒန်ချက်ကတော့သူ့ရဲ့မိခင်စုံပါသွားတဲ့အတွက်ဒီနေ့ပွဲမှာမကင်တွယ်နိုင်ပဲနဲ့အရန်နီးပြနဲ့ဒါပေါ်ထွက်လာဖို့ရှိတယ်ပေါ့နော်နော်ဝေးကလက်ရှိသူကစားနေကြပုံစံတိုင်း4-3-3ပုံစံမျိုးကစားလာလိုက်ပြီးတော့ဟာလန်ကိုအဓိကဥတည်ပြီးတော့ဆော့လာမဲ့ပွဲစဉ်တစ်ပွဲလို့ဖြစ်တယ်ဟာလန်ကလည်းကမ္ဘာဖလား2ပွဲကန်ပြီးရမှာရာကို4ဂိုးအထိရရှိထားတယ်ပေါ့နော်ဒါကြောင့်မလို့နော်ဝေးရဲ့ဒါပေါ့နော်တိုက်စစ်ကလည်းဒါ short တွက်ထားလို့မရတဲ့ထဲမှာပါဝင်တယ်ဘာကြောင့်လဲဆိုတော့2ပွဲကန်ပြီးရမှာ8ဂိုးလောက်ထိတွင်းထားတဲ့နော်ဝေးရဲ့ဒါတိုက်စစ်အစုဖက်ကလည်းဒါဟိုပေါ့နော်လုံးဝဒါအကောင်းဆုံးတိုက်စစ်ထဲမှာပါဝင်နေတဲ့အရှင်တွေကိုကျွန်တော်တို့မြင်တွေ့ရတယ်ပြင်သစ်မှာတော့ဒါအားလုံးသိပြီးသားပေါ့နော်ကဘာကျော်ကစားသမားတွေပဲစုဝတ်ထားပြီးတော့အရန်ခုံမထိုင်နေတဲ့ကစားသမားအစအကောင်းဆုံးကစားသမား line နဲ့တွေပဲရှိတာကြောင့်ပြင်သစ်အတင်းနေနဲ့နော်ဝေးနဲ့ဆိုင်တော့ဆဆရဖက်ဒါပြည့်စုံနေတဲ့အတင်းလည်းဖြစ်တယ်ပေါ့နော် MLP ကလည်းနော်ဝေးမော်ဒီကမ္ဘာဖလား2ပွဲကန်ပြီးရမှာလဲ MLP ကရာကို4ကိုအထိစွမ်းဆောင်ထားနိုင်တယ်ဟိုကစားသမားကောင်းလည်းဖြစ်တယ်ဒါကြောင့်မလို့ဒီခရိုဆေးပေါ့နော်မက်ဆီတို့ဒါဂိုးတင်များဆုံးတင်လိုက်ဆန်ချင်ကို MLP အနေနဲ့ဒီကမ္ဘာ့ဗလာ2026မှာလည်းထပ်ပြီးတော့ချုပ်ဖြတ်ထားနိုင်မလားဒါကျွန်တော်ဆက်လက်စောင့်ကြည့်ရမယ်လူငယ်ချစ်တဲ့ကစားသမားလည်းဖြစ်တယ်ပေါ့နော်ပြင်သစ်ဟိုပေါ့နော်ပြင်သစ်ကနော်ဝေးတဲ့ဆိုင်တော့တိုက်စစ်ပိုင်းရောကွင်းလယ်ပိုင်းရောခံစစ်ပိုင်းမှာကတော့ပို့ပြီးတော့တောက်တင်းနဲ့အသေးနဲ့ဖြစ်ပြီးတော့ပြင်သစ်ကန်ခဲ့တဲ့ပွဲစဉ်တစ်ပွဲကိုချင်းအဖြစ်လေပြင်သစ်ရဲ့ခြေစွမ်းကဒါပေါ့နော်အထင်ကြီးစရာလေးစားစရာအစုဖွဲ့လို့လည်းကျွန်တော်မြင်မိတယ်ပေါ့နော်ဒါကြောင့်မလို့နော်ဝေးအနေနဲ့ပြင်သစ်နဲ့သူ့ရဲ့ဆုံရမှာတော့ဒါပေါ့နော်သူတန်မြန်တိုက်စစ်လောက်တာအားထည့်ပြီးတော့ကစားလာနိုင်တဲ့အခြေအနေတွေလည်းကျွန်တော်မြင်တွေ့ရတယ်။ဘာကြောင့်လဲဆိုတော့ပြင်သစ်လိုအသင်းမျိုးကိုဖွင့်ကန်မယ်ဆိုတော့နော်ဝေးအနေနဲ့အမားကြီးမှားသွားမယ်လို့လည်းကျွန်တော်မြင်မိတယ်။ဒါကြောင့်မလို့ဒီနေ့ပွဲစဉ်မှာတော့ဒီပေါ့နော် MLP တို့အုပ်စုပေါ့နော်ဘလောက်ထိလုတ်ပြသွားနိုင်မလဲ MLP နဲ့ဟာလန်နဲ့အားပြိုင်မဲ့ပွဲစဉ်တစ်ပွဲလို့လည်းကျွန်တော်မြင်မိတယ်ဒါကြောင့်မလို့ဒီနေ့ရဲ့ဘိုဂီရီရဲ့ဖွင့်လှစ်မှုဒါ1+20ဖွင့်လှစ်ထားပြီးတော့3ပေါ့နော်3 minus 20ဖွင့်လှစ်ထားတဲ့ကိုပေါင်းနေတဲ့ဒီဖွင့်လှစ်မှုအနေထားကိုချစ်အဖြစ်ပြင်သစ်အနေနဲ့နော်ဝေးကိုပေါ့နော်နိုင်ရရှိသွားမဲ့ပုံစံမျိုးလည်းဖွင့်လှစ်ထားတယ်ပေါ့နော်ထိုက်တွေ့ဆုံမှုအနေထားကိုချစ်အဖြစ်ပြင်သစ်ကတစ်ချိန်နိုင်ပြီးတော့နော်ဝေးကတစ်ချိန်နိုင်ထားတယ်ဒါကြောင့်တွေ့ဆုံမှုပိုင်းမှာဆိုတော့သူပြန်ကိုပြန်ဖြစ်နေတဲ့အနေထားတွေကိုကျွန်တော်တို့တွေ့ရတယ်ဒါကြောင့်မလို့နော်ဝေးနဲ့ပြင်သစ်ပွဲစဉ်မှာတော့ကျွန်တော်ရွေးချယ်မှုကတော့ကျွန်တော်ပြင်သစ်ဘော်လီနဲ့ကိုပေါင်းပေါ်ကိုချိန်နေတက်တယ်ဒီပွဲစဉ်က3-1မဟုတ်3-2လောက်သွားမယ်လို့မြင်ပြီးတယ်ပေါ့နော်တိုက်စစ်အပြန်လန်ဟိုပေါ့နော်အတက်ကိကောင်းနဲ့မြန်ဆန်နဲ့ဆော့လာမယ်ပွဲကြီးတစ်ပွဲလို့လည်းကျွန်တော်မြင်မိတာကြောင့်ကျွန်တော်ရွေးချယ်မှုကပြင်သစ်နဲ့ကိုပေါင်းပေါ်ပြီးဖြစ်တယ်ပေါ့နော်အားလုံးကိုကျေးဇူးတင်ပါတယ်